ฮัลโหลอารมณ์ไม่เหม่งลาวะดีดีค่ะรอใจดูเลยทุกอย่างเนี่ยทุลุยาเลยดีบินิงค่ะเลยก็ทุกอย่างมาเฉยเดี๋ยวทั้งเรื่องทั้งหมดจะส่งน้องเขียนไอ้ปลายไม่ก็ต้องชิลิโอต้องอยู่ไม่บ่น้องพี่ลูกเสียงหกการรสเป็นสิริอามังกุต้องทำอะไรพี่ลูกเสียงยังชิดาลีเดียวน่าจะพูดจ้านี่เดี๋ยวลีเล่ลงมาพิบาร์เลยพี่อ๋อชิดาลีพี่พูดกับจีเล่ลงมาบ่น้องไอ้รสสามเอ็มสุดลูกเสียงอ่ะท้องลีลงไหลไม่บ่น้องชิลิโกยี่ปีอ๋อท้องลีตะคู่ยังซาลงไหลบ่าชีตรงเลยยาลาบีโซลูชันเนาะเชิง42คู่เลยมาဖြစ်ပါတယ်အဲ့တော့ဖွင့်မီလေး42คู่จิ๋มเลยบ่เนาะဖွင့်မီလေး42คู่ยัดตัวได้ခါကြလို့ရှင်ဒီမှာပထမဆုံးတွေ့ရဲ့တပတ်ကိုကြော်ပါကြော်ပြီးလို့ရှင်ဒုတိယပောက်ကနေစပြီးတော့တိုင်တိုလေးတွေကိုထိုးပြရမှာဖြစ်ပါတယ်တိုင်တိုလေးတွေကိုဒီအတန်းဆုံးနဲ့အထိထိုးမယ်ပေါ့เนาะအဲ့တော့ဒီခြီဆုံးတဲ့ထီလေးကိုတိုင်တိုလေးတွေပဲထိုးလာခဲ့ပြီပါเนาะအိမ်မှာဆုံးတော့မယ်ဆိုလို့ရှင်ရင်ဒီမှာ3ပေါက်တွေ့မယ်ပေါ့เนาะအဲ့တွေ့လို့3ပေါက်လုံးပြီးရဲ့ထီကိုထိုးပေးပါဒီအနောက်ပေါက်လေးရတခါလေးကြရင်ထိုးရင်းနဲ့ကြံ့နေတတ်ပါတယ်အဲ့တော့ဆုံးတဲ့ ठी ထိုးပြီးွားလို့ရှိလို့ရှိရင်တော့နောက်ထပ်တဒန်းတက်ဖို့အတွက်ကိုဖွမီလေးတစ်ချောင်းထိုးပါမယ်နော်ဖွမီလေးတစ်ခုထိုးပြီးလို့ရှိရင်တော့ခြီလေးကိုဟိုဘက်ဒီဘက်လှဲလိုက်ပါလှဲပြီးလို့ရှိရင်လည်းတိုင်တိုလေးပဲထပ်ထိုးမယ်ဒါပေမဲ့ဒီတစ်ခေါက်တိုင်တိုကကျတော့အနောက်အပေါက်လေးတွေကိုပဲထည့်ပြီးတော့ထိုးမှာဖြစ်ပါတယ်အနောက်ကအပေါက်လေးတွေကိုပဲရွေးပြီးတော့တိုင်တိုလေးတွေထိုးသွားမှာဖြစ်ပါတယ်အပေါက်နှစ်ခုလုံးနဲ့ကိုမထည့်တော့ဘူးပေါ့နော်ဒီအနောက်ကမြင်နေရတဲ့အပေါက်တွေကိုပဲတိုင်တူလေးတွေထိုးသွားမှာဖြစ်ပါတယ်အဲ့လိုမျိုးပဲတိုင်တူလေးတွေကိုဒီအတန်းကိုလည်းဆုံးတဲ့အထိထိုးလာခဲ့ပြီပါနော်အင်းဆုံးတဲ့ခါကြလို့ရှိရင်လည်းဒီမှာလည်း3ပေါက်တွေ့ရမှာဖြစ်ပါတယ်အဲ့တော့အဲ့3ပေါက်ကိုလည်းကိုကနောက်ဆုံးတိုင်ထိဆုံးတဲ့ထိထိုးသွားပြရပါမယ်တို့ကြတိုင်ကြံခဲ့တာလို့ပါလို့ဆိုလို့ရှိရင်ကိုထိုးတဲ့အတန်းလေးတွေကမညီပဲဖြစ်တတ်တယ်ပေါ့နော်အဲ့တော့တတိထားပြီးတော့နောက်ဆုံးတိုင်ထိရအောင်ထိုးပါအဲ့တော့ဒီလိုလေးဖြစ်နေပါပြီအဲ့တော့နောက်ထပ်တန်းထပ်သွားမယ်ဆိုရင်ဖွမီလေးတစ်ခုထိုးပြီးရင်ခြီလေးကိုဟိုဘက်ဒီဘက်လှည့်လိုက်ပါလဲပြီးတွေ့ရဲ့အပေါက်ထဲမှာစထိုးရမှာမဟုတ်ဘဲနဲ့ဒီအနောက်ကအပေါက်လေးထဲမှာပဲတိုင်တိုလေးဆက်ထိုးမှာပဲဒီအနောက်အပေါက်လေးတွေထဲကိုပဲထိုးပါမယ်နော်အဲ့လိုမျိုးကိုပဲကိုယ်ကောင်းရဲ့ size အရွယ်အစားရတဲ့အထိထိုးလာခဲ့ပြီပါနော်ခေရဲ့ကောင်း size က20 inch လောက်တော့ရှိရပါနော်ဒါပေမဲ့အခုခေက18လောက်ထိပဲထိုးထားတယ်ဘာလို့လဲဆိုတော့ခြီကဆွဲလို့ရတဲ့ဖြစ်တဲ့အတွက်18လက်မလောက်ကအတော်ပဲပေါ့နော်အဲ့တော့ဒီမှာခြီလေးကိုအဆုံးသတ်မှာဖြစ်ပါတယ်ခြီအဆုံးသတ်ဖို့ဆိုရင်ဖွမီလေးတစ်ခုထိုးပြီးလို့ရှိရင်ကိုလိုချင်တဲ့အရှိနဲ့ခြီကိုဖြတ်လို့ရပါတယ်ခြီကိုတော့နည်းနည်းလေးရှည်ပြီးဖြတ်ထားပေးမယ်ပေါ့နော်ဘာလို့လဲဆိုတော့အပေါ်ချုပ်ရမှာဘေးချုပ်ရမှာဆိုတော့ခြီနည်းနည်းလေးရှည်ပြီးတော့ဖြတ်ပေးပါဖြတ်ပြီးလို့ရှိရင်တော့ဒီခြီလေးကိုဆွဲထုတ်လိုက်ပါဒါဆိုအဆုံးသတ်ပြီးသားဖြစ်သွားတာပေါ့နော်ပြီးရင်ဒီခြီလေးကိုခောက်လိုက်မယ်ခောက်ပြီးလို့ရှိရင်ဒီအပေါ်ရယ်ဘေးရယ်နှစ်ဖက်ရယ်ကိုချုပ်မယ်ပေါ့နော်အဲ့တော့ဒီပြထားတဲ့အလေးတဲ့ကိုခြီထည့်မယ်ထည့်ပြီးရင်အပေါ်ကိုအရင်စီအောင်လုပ်လိုက်မယ်ပေါ့နော်အဲ့ကြရင်ဒီမှာအပေါ်ဘက်ကိုပဲထိုးထားတဲ့အပေါက်လေးတွေထည့်ကိုတွားပြီးတော့ခြီလေးကိုထိုးလိုက်ပါ
ส่งที่ยาวทบีเมนอทบีว่าลุชิลุชิเนาะฉีโอสวยไรปะสวยสู้ไรปะเนาะสวยสู้บีลุชิเนาะดีว่าเบลีรีกูโชว์ลุยาบาบีเบลีรีกูโชว์ไหมโชว์ได้ขนาดไหนฮูบะกาดับเบิลเน่ดีว่าดับเบิลเน่ยี่ยงท้าบีโดฮูบะดีว่าโชว์บีลุยาบาเนาะแต่เนี่ยโอ้ยยังทาอะไรบ้างทาบีโร่ฮูบาดีบ้างเช่าตัวบ้างเนาะเอราสุลูชินอ่ะเป้าจ่อแล้วรู้มาทุ่มีแล้วมาพิจารณาบ้างเนาะแล้วมีเวทาเลี้ยวส่งแนวที่ทุ่มมาพิจารณาเลยส่งน้ำมีสูรุ่งเช่นมันเนาะชิโอมาพิจารณาเนี่ยมาพิจารณาเนี่ยที่ชิเลอุปยามีอ๋อเมียวตัวเมื่อวันเนาะเมียวบีอ๋อเบาดำเนี่ยชิเลอุดีจ้าลีเทวไลทูวีอ๋อเมียวไลเมนเนาะเมียวบีรู้สูรุ่งเช่นที่เบาเทวโชยังมาพิจารณาที่ชิเนเวตัวบีอ๋อเปลี่ยนชงเมื่อราจาวชิโอมาพิจารณาเนาะบอทัยที่ยาววีสุดแรกข่าวดีบอว่าเบาเหลียวไปโชว์ไหนไหมเนาะฮุบัติบะเซนบิลโลโชว์ลุยาบาร์เดชอบบีว่าลูกเห็นเนาะดีชีเลี้ยวส่งตะลุยาบาบีปีเอ็นดีชีตาเลี้ยวเลยที่เอาเท่าเทวไม่เอาเทไลไหมวะเนาะที่เจ้าลีเทวไม่เอาบีอ๋อเทไลไหมเทปีเอ็นปูเลชีตาเลี้ยวเพียไลไหมเนาะเป็นเลยสาธุทางวันศีลเลยดีชีตาเลี้ยวเลยเอลูเบ้เหมียวเม้เหมียวบิลุชินสาเลี้ยวเพียไลเม้เนาะပြီးရင်ဟိုဘက်ဒီဘက်လှန်လိုက်မယ်ဒါဆိုရင်တော့အရင်လှတဲ့အုတ်ထုပ်လေးရရှိသွားပြီဖြစ်ပါတယ်အဲ့တော့ဒါလေးကိုခောက်ပြီးလို့ရှိရင်ဆောင်းလို့ရပါပြီအဲ့တော့အုတ်ထုပ်လေးကိုဆောင်းပြမှာပဲဖြစ်ပါတယ်သူကလေကိုကောင်က20လက်မရှိပါမယ်18နဲ့ထိုးထားလဲတော့ပါတယ်ခြီဆိုတော့ဆွဲလို့ရတယ်အဲဆောင်းနှင်းလဲဝင်လာတော့မှဆိုတော့ဒီအုတ်ထုပ်လေးကအရင်ကိုအဆင်ပြေပါတယ်လွယ်လဲလွယ်လို့လိုက်ထိုးကြည့်ကြပါအားလုံးကျေးဇူးတင်ပါတယ်